အားလုံးပဲမင်္ဂလာပါ BON Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်အခုတစ်ခါကြော်တင်ဆက်ပြီးသွားလို့တဲ့အကြောင်းအရာလေးကတော့မျက်မှန်တက်ထားသူတိုင်းတိထားတဲ့နီလန်ကောင်ခုနှစ်မျိုးဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်မျက်မှန်ကဘလောက်အရေးကြီးတယ်လဲဆိုတဲ့အကြောင်းကိုမျက်မှန်တက်နေရတဲ့သူတွေပဲသိရှိပါလိမ့်မယ်ကိုနဲ့မခွာအမြဲဆောင်ယူသွားနေရတဲ့ပစ္စည်းထဲမှာမျက်မှန်ကထိတ်ဆုံးပဲဖြစ်ပါလိမ့်မယ်မျက်မှန်ကိုင်းလေးကျိုးသွားလို့ဆိုင်သွားပေးထားရင်တော့တရက်လောက်မျက်ကန်းဘဝထဲရောက်သွားသလိုခံစားရတာမျိုးကိုမျက်မှန်တက်တဲ့သူတိုင်းကြုံဘူးကြမှာပါဒါကြောင့်မျက်မှန်တက်တဲ့သူတွေအနေနဲ့မျက်မှန်နဲ့ပတ်သက်ပြီးဗဟုသုတလဲရပြီးအကျိုးလဲရှိစေမဲ့နီလန်ကောင်းလေးတွေကိုညဝေပေးသွားရှင်ပါတယ်နံပါတ်1အမောင်ထဲမျက်မှန်ရှာတဲ့အခါကိုအပြင်ထွက်ကန်ဒီမှာမိကပြက်မျက်မှန်ဘူးကိုလည်းဘလို့ရှားမှမသိတဲ့အခါမှာတော့ဒီနီလန်းလေးကိုတုံးလို့ရပါတယ်အနုမျိုးတော့ချိတ်ကိုကိုမျက်မှန်အိတ်ထဲချိတ်ထားပါဒါမှမဟုတ်တွဲရှိထားပါဒါဆိုရင်တော့ဘလောက်ပဲမောင်နေတဲ့အခန်းဖြစ်နေပါစေလွယ်လွယ်ကူကူနဲ့ရှာတွေ့သွားမှာပဲဖြစ်ပါတယ်နံပါတ်1မျက်မှန်ကိုင်းရှောင်ကြတဲ့အခါမျက်မှန်ကိုင်းရှောင်ကြတာကတော့မျက်မှန်ကိုင်းထိတ်ကခက်ပြပြဖြစ်ပြီးနားပေါ်ကရှောကြလို့ပဲဖြစ်ပါတယ်အဲ့ဒီအခါမှာမျက်မှန်ကိုင်းထိတ်ကိုရေနွေးပူပူထဲစိမ့်ပြီးပျော့လာတဲ့အခါမှာဆွဲကွေးလိုက်ပါအဲ့ဒီအခါနားပေါ်ကရှောကျတဲ့ပြဿနာမရှိတော့ပါဘူးနောက်ထပ်နီးတစ်ခုကတော့ဂိုင်းထိတ်နားလေးတွေကိုခေါင်းစည်းကျိုးပြောင်တေးလေးနဲ့ပတ်ထားလိုက်ပါအဲ့ဒါကလောက်ရတာလဲလွယ်ကူပါတယ်နံပါတ်3မှန်မျက်နှာပြင်ရေငွေ့ဟတ်တဲ့အခါ YBS ကားပေါ်ကဆင်းလာတဲ့မျက်မှန်သမားတိုင်းခံစားဖူးမှာပါမျက်မှန်ချွတ်ပြီးဆင်းလာပြန်တော့လဲပတ်ဝန်းကျင်တစ်ခုလုံးဝေဝါးနေတဲ့အဖြစ်ရေငွေ့မဟုတ်စီရှင်တော့နီးတစ်ခုရှိပါတယ်ရေမဆိုသေးတဲ့ဆက်ပြကိုမျက်မှန်ရဲ့မျက်နှာပြင်ပေါ်နည်းနည်းပုတ်ပြီးတော့မန်တုပ်အဝတ်နုနဲ့တပြင်လုံးပြန့်အောင်တုပ်ပေးလိုက်ပါဒါမှမဟုတ်မုန်းဆိပ်ရိုက်တဲ့ခရင်လေးနဲ့ထည့်ပြီးအဝတ်နုနဲ့တုပ်ပစ်လိုက်ပါရေငွေ့လုံးဝမဟတ်စေတော့ပါဘူးနံပါတ်4မျက်မှန်ပေါ်ချစ်ရထင်တဲ့အခါမျက်မှန်ပေါ်ချစ်ရထင်တဲ့အခါမှာတော့တိတ်မပြင်းလို့တဲ့အပျော့စားသွားတိုက်စေးနည်းနည်းထည့်ပြီးဂွန်းလေးနဲ့ဆက်ဝိုင်းပုံတံ10စက္ကန့်လောက်ပုတ်ပေးပါပြီးရင်ရေအေးနဲ့ဆေးချပြီးတော့မျက်မှန်တုပ်အဝတ်ပါစလေးနဲ့တေရှာတုပ်ပေးလိုက်ပါနံပါတ်5မျက်မှန်ဆေးတဲ့အခါမျက်မှန်ကိုတာမန်ပကံဆေးဆက်ပြာရည်နဲ့ဆေးလို့ရပါတယ်ဒါပေမဲ့အန်ကိုဟောဗန်နီကာအမိုနီးယားနဲ့ချေးချွတ်ဆေးမပါတဲ့ဆက်ပြာရည်ဖြစ်မှပဲအဆင်ပြေမှာပါနံပါတ်6မျက်မှန်ကြာရှည်ခံစေရှင်မျက်မှန်ကြာရှည်ခံစေရှင်တော့တွေ့ကြရအဝတ်နဲ့မတုပ်ဘဲနဲ့မျက်မှန်တုပ်ပေါ်ကအစလေးနဲ့ပဲတုပ်ပေးတင်ပါတယ်။တခြားအဝတ်တွေကမျက်မှန်တုပ်အဝတ်စလောက်မနူးညံ့တာကြောင့်မန်သားတွေအပေါ်မှာချစ်ရထင်စေနိုင်ပြီးအမြင်ဝါးစေပါတယ်။အဝတ်နှုတ်စလေးတွေကိုလည်းပုံမှန်တန့်ရှင်းပေးဖို့လိုအပ်ပါတယ်။နံပါတ်9အနီးမုံသမားများပစ္စည်းရှာခြင်းတဲ့အခါအကြောင်းတစ်စုံတစ်ခုကြောင့်မျက်မှန်အထားမလို့ရှာမဲဆိုပေမဲ့ကိုကအနီးမုံသမားဖြစ်နေလို့အခက်အခဲတွေ့နေပါသလား။ဒါဆိုရင်မပူပါနဲ့ကိုဖုန်းထဲကကင်မရာကသင်းကြည့်ပြီးတော့ရှာလို့ရပါတယ်အဲ့ဒါကအမြင်ကိုရှင်းစေတဲ့အပြင်အနီးမုံသမားများအတွက်အရန်ကိုအဆင်ပြေမှာပါဟုတ်ကဲ့ပါအခုတကကြောင့်တင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကတော့မျက်မှန်တက်သူတိုင်းတိထားတဲ့နီလန်ကောင်းခုနှစ်မျိုးဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်